ဒါမျိုးပုံစံမျိုးတွေကိုဒါကျွန်တော်အဲဒီတော့တော်လိုင်းတက်ဖွဲ့တွေကနားထောင်ခဲ့လားမနားထောင်ခဲ့လားဆိုတာတော့ဒါရမခါကြီးကြာသွားတဲ့အထီးပဲပေါ့နော်ဝိုင်းထားတဲ့ဘောင်စာရွက်ပေါ်မှာလာရှုံမျိုးဘောပင်နဲ့ဝိုင်းထားဝိုင်းထားရအနီလေးနဲ့ဝိုင်းထားရလို့ပြောတယ်မင်္ဂလာပါဘုရားအဲမင်္ဂလာပါဆရာဟုတ်အခုရပိုင်းတွင်ကျွန်တော်တို့ဒီ MNDAA ပေါ့နော်ကိုကံကောင်းဆောင်အဖုံတာရှင်ကိုတရုတ်ဆိုးရနေပြီးတော့ဖမ်းထားတယ်ဆိုတော့တရင်နေကြားနေရတယ်တချို့ကြတော့လည်းအစိကူလာတော့ပါဘူးပေါ့နော်ဟုတ်အဲ့ဒီပုံမှာဘုရားအမြင်လေးယူတယ်ဟုတ်ဟုတ်ဆရာအဲဒါလက်စလုံးမှာထွက်လာတဲ့ဟာပေါ့နော်အဲဖြစ်စဉ်ပုံစံမျိုးကြည့်ရတာနည်းနည်းကြာပြီပေါ့နော်စိတ်တော့ကူတယ်အဲပြီးတော့တချို့ရေးထားရကြတော့လည်းသူကဒါတရုတ်ထူးကိုယ်စားလှယ်နဲ့တွေ့ဖို့အတွက်ဖိတ်ကြားခံရတယ်အဲ့မှာသွားတွေ့တယ်ပြီးတော့ပြန်မလုပ်ပေးဘူးပေါ့နော်အဲ့ပြီးတော့တချို့တရင်းနေကြတော့လည်းဖန်စီခံရတယ်ဆိုပြီးတော့ဒါရေးသားထားတာတွေတွေ့ရတယ်ပေါ့နော်အဲ့ပြီးတော့တကယ်ပြောရရင်တော့ဒါတရုတ်ရဲ့ဖီအားတွေကိုဒါကျွန်တော်ဒေါ်လာတက်ဖွဲ့တွေကလည်းဒါမဖြစ်မနေကိုရင်ဆိုင်နေရတယ်လို့ပြောရမှာပဲဟုတ်တယ်ပြောမှဆိုတော့ဟိုပုံမှန်အရာကြည့်မယ်ဆိုရင်လည်းဒါတရုတ်ကဟိုရင်ကလေးကမှပေါ့နော်ဒီလိုမျိုးဒါဖီအားပေးတာတွေကိုတောက်လျှောက်စက်တိုက်လှုပ်လာခဲ့တာပေါ့နော်ဘယ်ရင်တော့မသိမသာလှုပ်တာနေပြီးတော့အခုဆိုရင်ပြောင်ပြောင်တင်းတင်းပေါ်တင်းတင်းပုံစံမျိုးဖြစ်လာနေပြီပြောရရင်တော့ကျွန်တော်တို့လိုင်းမှာတရုတ်ကဟိုဝင်ဆွတ်ဖက်နေတာတွေကတိတိတတ်တိုင်းဖြစ်လာပြီပေါ့နော်ရှေ့ပိုင်းကာလတွေမှာကြည့်မယ်ဆိုတော့ဒါ10276စပါပြီဆိုတဲ့ကဒါ DNL ကိုဖီအားပေးလိုက်MNDAA ကိုဖီအားပေးလိုက်အပြင်ခုနလို KIA ကိုသွားပြီးတော့ဖီအားပေးလိုက်ဒါမျိုးပုံစံမျိုးတွေကတော့လျှောက်လုပ်တယ်အဲပြီးတော့အဲရှေ့ကာလမှာကလည်းကပဲသူကငိမ့်ညာရေးအတွက်ကိုသူကလှူလာပါတယ်ဆိုတဲ့ပုံစံမျိုးနဲ့အဲဒီငိမ့်ညာကိုအတွက်ကိုပဲပေါ့နော်အဲဒါတွေကိုတွေ့ဆုံဆွေးနွေးတာနဲ့အဖြေရှာပါဆိုပြီးတော့သူကတော့လျှောက်တွင်တွင်ပြောခဲ့တာပေါ့နော်အဲဒါအဲ့လိုမျိုးပြောခဲ့တဲ့အပြင်မှာအဲနောက်ပိုင်းအတက်ဖွဲ့တွေနဲ့တွေ့ဆုံရတဲ့ခါတိုင်းမှာလည်းသူကအဲငိမ့်ညာမှုအတွက်ကိုပဲလှုပ်ကြပါအဲပြစ်ခတ်တွေရက်စဲကြပါအဲပြီးတော့ကြတော့အဲဒီ PDF တွေကိုလက်မခံဖို့ PDF တွေကိုမထောက်ပံ့ဖို့အဲပြီးတော့ဒါအဖြတ်မောက်အလုပ်တွေမလုပ်ဖို့အတားမျိုးပုံစံမျိုးတွေအရဆိုပြောခဲ့တာရှိတယ်အဲပြီးတော့ဒီမြောက်ပိုင်းဒေသငိမ့်ညာမှုအတွက်ဒါတိုက်ပွဲပေါ်ဆောင်တာတွေကိုမလုပ်ဖို့ဆိုပြီးတော့ပြောတာမျိုးတွေလည်းတော်လျှောက်ရှိခဲ့တယ်ပေါ့နော်ရှိခဲ့တော့ဒါမျိုးပုံစံမျိုးတွေကိုဒါကျွန်တော်အဲဒီတော်လိုင်းတက်ဖွဲ့တွေကနားထောင်ခဲ့လားမနားထောင်ခဲ့လားဆိုတာကတော့ဒါရမခါကြီးကြာသွားတဲ့အထီးပဲပေါ့နော်အဲကျွန်တော်အဖွဲ့တွေကတော့လှုပ်ရှားရှိတဲ့ဟာတော့လှုပ်နေကြတာပဲဒါပေမဲ့လှုပ်ရကင်ကခတ်တာမျိုးကတော့အများကြီးရှိတယ်ဟုတ်တယ်အများကြီးရှိတယ်ဒါကျွန်တော်ရှေ့ပိုင်းကာလတွေမှာလည်းပြောတယ်ပေါ့နော်ဟိုအဖွဲ့တွေကလှုပ်လို့ရတော့လှုပ်နေကြတယ်လှုပ်ရကင်ရတဲ့အပိုင်းတွေမှာခက်ခဲတာတွေကတော့တောက်လျှောက်ရှိနေတယ်ပေါ့နော်တရုတ်ကစာထုတ်လိုက်တာတွေလည်းတောက်လျှောက်ရှိတယ်တရုတ်စာထုတ်လို့အဲဒီဘက်ကဒါတရုတ်ဟိုကဖြစ်အောင်လို့လိုက်ပြီးတော့အဲပြန်ပြီးတော့ဒါဖြစ်ရှင်းတာမျိုးတွေအဲပြီးရင်ဒါလူကြားကောင်းပြန်ပြောတာမျိုးတွေအဲ့လိုမျိုးပုံစံမျိုးတွေလည်းလုပ်ခဲ့ရတယ်လည်းရှိတယ်ဟုတ်တယ်အဲရှိတယ်ဆိုတော့ဒါတရုတ်ရဲ့ software မှုကတော့တောက်လျှောက်ရှိနေခဲ့တာပေါ့နော်နောက်ပိုင်းနေမှာကြတော့ပို့ပြီးတော့ဆိုးလာတယ်အဲပြီးရင်ဒါဟိုနေ့ကဒါဗိုလ်ချုပ်ကြီးကွန်မွန်နဲ့ဒါ interview တစ်ခုမှာဆိုလဲဒါပွင့်လင်းပြောထားရှိရပေါ့နော်အဲသူတို့နဲ့တွေ့ရတဲ့ခါတိုင်းမှာတရုတ်ကဒီအကြောင်းကိုပဲပြောတယ်ဟုတ်ဒီအကြောင်းခဏခဏကိုပြောတယ်ပေါ့နော်အဲဒါအပြစ်ခံရဖို့အဲပြီးရင်ဒီတိုက်ပွဲတွေမပေါ်ဆောင်ဘူးအဲပြီးတော့ကြတော့ဒါနိုင်ငံတည်ငြိမ်အရေးမှုလိုတယ်ပေါ့နော်အဲလိုမျိုးပုံစံမျိုးပြောတယ်အဲပြောတဲ့ဟာကိုဒါဗိုလ်ချုပ်ကြီးကွန်မွန်ကလည်းပြောင်းပြောင်းတင်းတင်းပဲပြန်ပြောလိုက်တယ်ကျွန်တော်တို့မတိုက်မဖြစ်မလို့တိုက်နေရတာဟုတ်တယ်ကျွန်တော်တို့တိုက်တယ်ဆိုတာငြိမ်းချမ်းမှုအတွက်တိုက်နေတာဟုတ်တယ်အဲတရုတ်ပြောတဲ့ငြိမ်းချမ်းမှုအတွက်ကိုပဲသူတို့လုံးနေတာဒါပေမဲ့တိုက်ပြီးယူနေရတယ်မတိုက်မဖြစ်မလို့တိုက်နေရတယ်ဆိုတဲ့ဟာမျိုး ਨੇ ပြန်ပြီးတော့တုံ့ပြန်တယ်ပေါ့နော်အဲဒီမှာဒါသူပြောလို့ဆိုလို့မရတဲ့အခါမှာနောက်ဆုံးသူကနေဆက်ဂိတ်တွေပိတ်တယ်ဆိုပြီးတရုတ်ကအပြစ်ပေးတာလို့ဘာလို့လို့လုပ်တယ်ပေါ့နော်နေဆက်ဂိတ်ပိတ်တယ်ဆိုတာလည်းကျွန်တော်ဟိုရှေ့မှာပြောခဲ့လို့ပဲဟိုဘက်ကဒီဘက်ကထိလိုက်တာရှိတယ်နစ်နာတာရှိတယ်ပေါ့နော်ဒါပေမဲ့တစ်ဖက်ကပြန်ကြည့်မယ်ဆိုတော့ကျွန်တော်ပြည်သူတွေကတကောင်ထက်ညံ့မနှက်တော့ဟုတ်တယ်ပေါ့ပြောရရင်အခုလဲကျွန်တော်ပြည်သူတွေတောက်လျှောက်တော့ကရောက်နေကြအောင်ပေါ့နော်အဲအဲ့လိုမျိုးဟာမျိုးမှာသူပိတ်တယ်ဖွင့်တယ်အဲ့လိုမျိုးလုပ်တဲ့ဟာကိုအမြင်ကက်လာတော့ KIA ကပိတ်တယ်ကွာဆိုပြီးတော့တဝက်ပြပလိုက်တယ်ပေါ့နော်အဲ့လိုမျိုးလှုပ်ချပလိုက်တယ်အဲ့တော့ तू ထိန်းလို့ချင်းချုပ်လို့မရတော့တဲ့ပုံစံမျိုးတွေ तू မြင်လာနေကြမြင်လာနေတယ်ပေါ့နော်အဲနောက်ဆုံးဒါမြောက်လာရဒါဒီကာလမှာသူတရုတ်ကိုသွားပြီးတော့ပုံမှန်တာမျိုးရှိတယ်။အဲသူပြန်လာပြီဆိုတဲ့အချိန်မှာအာ
ဒါသဘောတူညီမှုတွေရလာခဲ့တာတွေရှိမယ်အပြင်ခုနလိုနီးပညာမှာအစပေါ့နော်ဒါဟိုဝေးမကြည့်နဲ့ဒါ drone နဲ့ပတ်သက်တဲ့ဟာတွေ drone စင်းရင်2000ကျော်အပြင်အခုလက်ရှိ3နေရာကိုပဲဒါတရုတ်က drone တွေကိုသူမှာယူပြီးတော့အသုံးပြုနေရမျိုးတွေရှိအဲ့လိုမျိုးပုံစံမျိုးတွေနဲ့သတင်းဟိုဟာသဘောတူညီမှုတွေသူတို့လုပ်ခဲ့တာရှိတယ်အခုအဲ့လိုမျိုးဖြစ်လာပြီးရင်နောက်ပိုင်းမှာတရုတ်ကဒီလိုမျိုးဒါထိမ့်သိမ့်လိုက်တယ်ဆိုတဲ့ဟာမျိုးဒါဒီသတင်းမျိုးထွက်လာခဲ့တယ်ပေါ့နော်သတင်းဌာနတွေကတော့မျိုးစုံရေးနေကြတာပေါ့လေနော်ဒါပေမဲ့လည်းပြောရမယ်ဆိုရင်တော့ဒီလိုမျိုးလှုပ်တာကရှမ်းမြောက်ကိုဒါမင်းအောင်လည်းလက်ထဲကိုပြန်ပေးဖို့ဆိုပြီးတော့ PR ပေးဖို့အတွက်လှုပ်တယ်ဆိုပြီးတော့ပြောတာမျိုးကြီးလည်းရှိတယ်ဟုတ်သေးလားအဲ့ဒီမှာဘွေးရဒီဟိုကျွန်တော်တို့ဒီတော်လိုင်းဟိုပါပေါ့နော်ဟိုတိုင်းရင်သားတော်လိုင်းတက်ဖွဲ့ရတာဒီနယ်မြေတွေကိုကျွန်တော်တို့ခဲရခက်စေးနဲ့အခက်ခက်ခဲခဲနဲ့စူးစမ်းပြီးတော့တိုက်လာတာပေါ့နော်တိုက်လာလို့လည်းအခုလာချိုးကိုရတယ်ရတာဟိုမှာခုနလိုစစ်တက်ကိုလက်ကိုပြန်အပ်ပါပြန်ပေးလိုက်ပါဆိုတဲ့ပုံစံမျိုးပေါ့နော်ဒါတရုတ်ကဟိုမျက်နှာပြောင်တိုက်ပြီးတော့ကျွန်တော်တို့တော်လိုင်းရဲဘော်တွေဘက်ကိုကျွန်တော်ဖီအားပေးပြီးတော့စစ်တက်ပေါ်မှာတော့ဒါပြောင်ပြောင်တင်းတင်းနဲ့စစ်တက်ဘက်ကိုသွားရက်တီတာမျိုးတွေ့ရတာပေါ့နော်ဟုတ်အဓိကဆွဲရအဲ့ဒါကိုပဲနည်းနည်းစဉ်းစားကြည့်အောင်ဟုတ်ဟုတ်တို့ကဒီရမခါရဖို့အတွက်ကိုဟုတ်တယ်ကျွန်တော်ကတိုက်ယူကြတာဟုတ်တိုက်ယူကြတာပြတဲ့အတွက်ထိခိုက်ရှိတယ်ဟုတ်တယ်ဟိုဘက်ကဒီဘက်ပေါ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့အောင်မြင်ပြီးတော့ရထားတာတော်လိုင်းတက်ဖွဲ့တွေကအဲ့လိုကြတော့အောင်မြင်ပြီးတော့ရထားပြီးတော့တင်ပိတ်ထားတဲ့နေရာတစ်ခုဆိုပေမဲ့လည်းအဲ့ဟာရဖို့အတွက်ကိုရင်းနှီးခဲ့ကြတာတွေပိတ်ဆက်ခဲ့ကြတာတွေအများကြီးရှိအချိန်နေလူတွေငွေကြေးတွေဒါပိတ်ဆက်လိုက်ရတဲ့ဒါတော်လိုင်းတက်ဖွဲ့ဝင်တွေအဲ့လိုမျိုးအများကြီးရှိအဲ့လိုဟာတစ်ခုကိုတရုတ်ပြောတဲ့အတိုင်းကျွန်တော်ကအသာကြီးပြန်ပေးပါမလားဟုတ်ဒါလည်းစဉ်းစားကြတာတစ်ခုပေါ့နော်မြို့မကျင်းနဲ့ပြန်တိုက်ယူလေဟုတ်ဒါစစ်တပ်ကောင်တွေပြောနေတာပေါ့နော်အဲ့ကြတော့မင်းအွန်လိုင်းနေရာအနေကြည့်မယ်ဆိုရင်ဘောမာရီနေရာအနေကြည့်မယ်ဆိုရှက်စရာကြီးပါဆရာ။ဟုတ်။သူနိုင်ငံထဲမှာဖြစ်တဲ့ဟာလေ။ပြောပါဒါမြောနိုင်ငံထဲမှာဖြစ်တာ။ဒေါ်လိုင်းတက်ဖွဲ့တွေတိုက်ယူထားတဲ့ဟာအဲ့ဒါကိုသူတို့ပြန်မတိုက်နိုင်လို့တခြားနိုင်ငံအကောင်ကိုသွားပြီးတော့ဒါအကူအညီတောင်းရတယ်ဘောမာရတယ်ပေါ့နော်။အဲ့လုတ်ပါအောင်ကဲပါအောင်။ငါတို့တော့ပြန်တိုက်လို့မရဘူး။ငါတို့ဒီမျိုးလေးပြန်လိုချင်တယ်။အဲ့ကြတော့ငါတို့ပြန်ပြေးအောင်ညှိပေးပါအောင်။ဒါမျိုးပြန်သွားပြောနေရတဲ့ပုံစံမျိုးဖြစ်နေတာပေါ့နော်။ပြောတော့ကြတော့မိုးလာကေလာနဲ့ဟလာကဘာစစ်35တော့38တော့30ကျော်မဆင်းဘူးဒီကောင်နေနော်။အဲ့ဒါမဲ့တကယ်တကယ်မြေပြင်မှာကြတော့မြင်တဲ့အတိုင်းပဲ။ဒါတော်တော်လေးကိုဆုပ်ဆုပ်ပြက်ပြက်နဲ့ဖြူပြက်ဖြစ်ပြီးတော့အဲ့ဒီတုံးကဆိုင်တိပါကျွန်တော်တို့တရက်တရက်ပြားဟိုအောင်ပွဲဟာကိုလိုက်မှတ်ရတာအလင်းမမီဘူးဟုတ်တယ်အခုရေးနေတယ်ခဏနေကြနောက်တစ်မျိုးရသွားပြီဟုတ်တယ်အခုရေးနေတယ်ခဏနေကြနောက်စကန်တစ်ခုကျိတ်လိုက်ပြန်ပြီဟာအဲ့လိုပုံစံမျိုးကိုဝင်းရင်းဝင်းချင်းနဲ့ခြောက်သွားလိုက်တာပါနော်ဟုတ်တယ်ဟုတ်ဟိုက38ကြီးပက်လက်လန်ဟုတ်ဟုတ်အဲ့ကြအဲ့လိုအနေထားနဲ့တိုက်ယူခဲ့တဲ့နေရာတစ်ခုကိုလွယ်လွယ်ကူကူပြန်ပေးပါမလားပါနော်ပြီးတော့ဒါဘောမတွေဘက်ကကြည့်မယ်ဆိုလဲဆောက်ချက်ပွဲစရာကြီးပေါ့နော်အဲ့နောက်တစ်ခုကဒါသူတို့တကယ်အောက်မြေပြင်မှာဆိုပြီးတော့သူတို့ဒါဘောမရက်ကွက်ဘက်ကနေပြီးတော့အားရဝမ်းသာနဲ့ဒီသတင်းကိုပြောနေကြရှိတယ်။ရှေ့အဲ့ဒါဘာလဲဆိုတော့သူကလရှိုးကိုဝိုင်းထားပြီ။လရှိုးဘက်ဘက်လေကိုဒါသူတို့စစ်တပ်ကကောင်းဝိုင်းထားပြီပေါ့နော်။လရှိုးကအဓိကပဲ။လရှိုးရသွားပြီဆိုရင်ကျန်တဲ့ဒါနောက်ချိုးတို့တီဘောတို့ကြောက်မဲတို့အဲ့ဒါတွေအေးဆေးပေါ့နော်။ဝိုင်းထားဆိုတော့ဆာရွက်ပေါ်မှာလရှိုးမျိုးကိုဘောပင်နဲ့ဝိုင်းထား။ဝိုင်းထားရအနီလေးနဲ့ဝိုင်းထားရလို့ပြောတယ်။တော်ပြောစစ်တိုက်တာပေါ့နော်အဲ့လောက်လွယ်နေလားပေါ့မင်းတို့မှရှိပါရဲ့ဆိုတော့ဒါလက်နက်ပြည့်စုံခရမ်းပြည့်စုံအခုဆိုနေ့စဉ်နဲ့များပုံကျဲတာမျိုးတွေလုပ်နေတယ်ဗျာဒါမျိုးပုံစံမျိုးတွေတော့မှမင်းတို့တဖြည်းဖြည်းနဲ့ဘလို့ဘလောက်ထိရောက်သွားလဲဘလောက်ထိဆုံးရှုံးသွားလဲပေါ့နော်အဲ့လိုနေထားနေမှာပြန်ပြီးတော့စိတ်သက်ပြက်နေတယ်ပြန်တိုက်ယူမယ်ဆိုတော့ကျွန်တော်နည်းနည်းတော့စဉ်းစားတော့ပေါ့နော်အဲ့ဘောမတွေဝင်တိုက်တာမျိုးကျွန်တော်မြင်ရင်သေးတာအဲဆိုတော့ပြီးရင်လာရှိုးတစ်ခုတည်းကိုတကယ်လို့သူတို့ဒါလာရှိုးကရဝိုင်းရင်ဒါအဓိကပဲဆိုရပြောကြပါဘောနော်အဲ့လာရှိုးရောက်ဖို့အတွက်သူကဘယ်လိုလုပ်မလဲဟုတ်တယ်ဆိုတာလေအဲ့ဘာလဲဟိုဟာကြောင်ပြဟိုလမ်းလျှောက်ပြီးသွားမှာဟုတ်လားအဲ့နားဟာတွေကလိုင်းတက်ဖွဲ့တွေအတိုင်းလှုပ်ပေးထားမှာလားဟုတ်တယ်ဟုတ်တယ်နော်ပြီးရင်သူတို့ဒါရဲရင်နေဒါဟိုဟာတွေနဲ့အဲပို့ပေးဖို့ပဲရှိတယ်ဗောနော်ဒီကဒေးဝင်းတော်တို့သုံးလို့မရတော့ဘူးဟုတ်တယ်လာချိုးလေးတောင်သုံးလို့မရတော့သုံးလို့မရတော့အဲကြာ MI 70မဲသူတို့သုံးလို့ရမှာဗောနော်70လည်းမသုံးရတော့ဘူးဒါရဟန်းရင်ကိုဒီရှမ်းမြောက်မှာသုံးရတဲ့အဆင့်မျိုးမဟုတ်ဘူးရဟန်းရင်မပြောနဲ့ဘိုးကြီးက ATR တော့မှမအောင်ပြစ်နိုင်နေခဲ့တာဗောနော်ဒါဟိုတကယ်တက်တေးဖိုင်နေရှိတယ်ဗောနော်ဓာတ်ပုံတွေတက်တေးမှတန်ဓာတ်ပုံတွေရှိပြီးသားကိုကျွန်တော်တို့ ATR ကိုပြစ်ခံရတဲ့ဓာတ်ပုံတွေဗောလေဟုတ်တယ်အဲကြာအဲ့လိုပုံစံမျိုးဖြစ်လာတဲ့နောက်ပိုင်းမှာသူတို့ကဒီအပေါ်မှာဒါအတရာပြီးတော့သူတို့ပြောနေတဲ့ဟာလေးကိုမြင်တော့ကျွန်တော်ကလည်း
တနာတာပေါ့နော်တနာတာပေါ့ဒီအောက်ကအဖွဲ့တွေကလည်းသူတို့ပြောစကားတွေကြောင်းမလို့တက်တွေတည်ဆုံးနေရတာပေါ့နော်ဒါစစ်တပ်ဘက်ကအောက်ခြေစစ်သားတွေဆိုရင်များသိအောင်မလားဟုတ်တယ်ဟိုတော်တော်ကိုဖီအိုဖီးနဲ့ဒါသူတို့ဗိမာရေဆိုလဲတော်တော်ကိုဒါမိသားစုလိုက်ဒုက္ခရောက်ပါတယ်ရှိအဲ့ကြလိုင်းမွန်မှာပြောနေတဲ့ဘုံမတွေရဲ့စကားကြောင့်သူတို့တွေအများကြီးဒုက္ခရောက်နေကြတယ်ပေါ့နော်အဲ့လိုဟာမျိုးတွေဆိုလဲဒါကြောင့်မှမဖြစ်စေချင်ဘူးအဲ့ပြီးတော့ကြတော့ဒီလိုနေရာမျိုးကိုသူတို့ကလေနဲ့ပြန်တိုက်လို့ရမယ်လို့သူတို့ကထင်နေကြတာပေါ့နော်ဒါပေမဲ့ကျွန်တော်တို့ခုရှိတာတရုတ်ရဲ့စွပ်ဖတ်မှုကတော့အဲတော်တော်လေးကိုပြောင်ပြောင်နေနေဖြစ်လာတယ်ဟုတ်တယ်အခုဆိုရင်ဘိုးကြီးကဒါရှမ်းမြောက်တယ်မကဘူးပေါ့နော်ဟုတ်တယ်ဒါရခိုင်ဘက်ပေါ့အေးရဲ့ထိုးစစ်ကြောင့်ဒီဟိုကြောက်ဖြူသူစီဝါရေးစိုးဝင်ကာကွယ်ဖို့အတွက်ကဒါစစ်ကောင်စီနဲ့တရုတ်လုံခြုံရေးတွေပို့မယ်ပြုမယ်နဲ့ဖွဲ့စည်းထားရလို့အဲဒီမှာဆိုရင်ဒါစစ်ကောင်စီဘက်ကဘိုးချုပ်ဟိုကျော်ရွှေထွန်းပေါ့နော်ကျော်ရွှေချွန်းဦးဆောင်ပြီးတော့ဒါတရုတ်လုံခြုံရေးနေတယ်ဒါဟိုပူပေါင်းပြီးဖွဲ့တာနော်ဖွဲ့တယ်ပေါ့နော်ဒါကျွန်တော်တို့ဟိုဘလို့ခံစားရတယ်ကျွန်တော်တယောက်အနေနဲ့ပြန်ခံစားရမှာဆိုရင်ဒါတရုတ်ကကျွန်တော်တို့တော်လန်ရေးရဲပေါ့နဲ့တော်လန်ပြည်သူတွေကိုခုနကနေရက်တရေစွတ်ပြုံနေမကဘူးပေါ့နော်မျက်နာပါတရေထွေးမဲ့အပေါင်မျိုးပေါ့သူ့ရဲ့စီးပွားရေးနဲ့ပတ်သက်လာလို့ရှိရင်ဒါစစ်တပ်ဘက်ကပြောင်ပြောင်တည်နဲ့ဒါချက်တီတီအောင်တွေ့ရတာပေါ့နော်ဒီအဖွဲ့တွေဆိုတာကလေအဲတကယ်တမ်းပြောရင်တော့ဟိုတရုတ်ကသူ့ရဲ့အကျိုးစီးပွားအတွက်သူကထိခိုက်မခံနိုင်ဘူးအဲဒီလိုနေရာမျိုးအတွက်ကိုသူကစစ်တပ်နဲ့ပေါင်းပြီးတော့ပေါ့နော်အဲသူကတက်ဖွဲ့ပုံစံမျိုးတော့သူကလှုပ်ချင်တဲ့ပုံစံမျိုးတွေရှိတယ်အဲနောက်ပိုင်းမှာဒါမပြောလို့မရဘူးပေါ့နော်ဒါဖြစ်လာနိုင်တဲ့အရာတွေဖြစ်တယ်ဒါသူတို့ခေါင်းစဉ်မျိုးပြပြီးတော့ဒါအแทတဲ့ဝင်ရောက်လာနိုင်တာမျိုးတွေဖြစ်လာနိုင်တယ်ပေါ့နော်အဲဆိုတော့အဲတရုတ်ရဲ့ဒါဒီလိုမျိုးဝင်ရောက်ဆက်ဖက်မှုတွေကိုကျွန်တော်ဒီတော်လိုင်းဘက်ကအဖွဲ့တွေကလည်းပါပါနဲ့ပြန်ပြီးတုံ့ပြန်ဖို့လိုတယ်ပေါ့နော်အဲတုံ့ပြန်တရုတ်အခုဘာကြောက်တယ်လဲသိရပြီဆိုရင်ကျွန်တော်တို့တခုခုပေါ့နော်တခုခုတရုတ်ကြောက်တဲ့ဟာမျိုးတွေကျွန်တော်စီမှာရှိပါတယ်ပေါ့နော်အဲ့လိုဟာမျိုးလေးတွေကိုကျွန်တော်ကဒါပါပါနဲ့လှုပ်ဆောင်တတ်ဖို့လဲရေးကြည့်လိုက်ပေါ့နော်နောက်တစ်ခုကတော့ကျွန်တော်အမြင်ပေါ့အဲ့ဒါတော့ဆရာရအခု MNDA ဒါကျွန်တော်တို့အားထားရတဲ့အဖွဲ့တစ်ခုပဲပေါ့နော်ဒေါ်လာရင်းမှာအားထားရတဲ့အဖွဲ့တစ်ခုပဲအဲပြီးရင် TNLA MNDA KIA AAဒီလိုမျိုးအဖွဲ့အကြီးအများကြီးရှိရဲ KNU အပိုင်းအကုန်ပေါ့နော်အဲ့လိုမျိုးအဖွဲ့အကြီးတွေပေါ့နော်အဖွဲ့အကြီးတွေရှိတယ်အဲဒေါ်လာရင်းလက်နက်ကိုင်အဖွဲ့အကြီးအများကြီးရှိရဲအဲ MMDA ကိုဒီလိုမျိုးလှုပ်လိုက်တယ်ဆိုတဲ့ဟာကလည်းသူတို့အောက်ကအဲမြေပြင်မှာထိန်းချုပ်ဖို့ခက်ခဲလာတဲ့အခါခေါင်းဆောင်ကိုသူတို့ဒါထိန်းသိမ်းလိုက်မယ်အဲခေါင်းဆောင်ရဲ့ကုတ်ကဲမှုလွတ်သွားပြီဆိုတဲ့အခါကျရင်မြေပြင်ကအဖွဲ့တွေအနည်းနဲ့အများအားနည်းသွားလိမ့်မယ်လို့သူတို့ယူဆလေသလားပေါ့နော်အဲဒါစစ်တပ်မှာဆိုရင်တော့အဲ့လိုရှိတယ်လေဆရာကြည့်အောင်ဟုတ်တယ်အဲ့လိုမျိုးဒါခေါင်းဆောင်တယောက်ကိုဟိုကထားလိုက်ပါတော့ဒါစစ်ကြောင်းတစ်ကြောင်းလာတယ်တင်းမှုကိုကင်ထုတ်ပလိုက်တယ်အဲ့စစ်ကြောင်းပြတ်တာပဲဟုတ်တယ်အဲ့အဲ့လိုပုံစံမျိုးတို့ယူဆထားပုံရတယ်ပေါ့နော်အဲ့ဒါပေမဲ့လေတို့ရင်ဆိုင်နေရဒါစစ်တပ်ကကျွန်တော်တို့တွန်လိုင်းတပ်ဖွဲ့တွေရင်ဆိုင်နေရတာ MNDA တပ်ဖွဲ့တည်းမဟုတ်ဘူးမှန်တယ်အဲ့ကြောင့်ပြောချင်တယ်တနိုင်ငံလုံးနဲ့ပြီးရင် MNDA တို့ထားပါတော့ TNL ဒီလိုမြောက်ပိုင်းဖွဲ့တွေကတရုတ်နဲ့ထိဆက်နေတယ်ပေါ့နော်အဲ့အေးတောင်ဟိုကမဖြစ်ဘူးဒီလိုမျိုးထိဆက်နေတယ်ဆိုတဲ့အဖွဲ့တွေကလောက်ရကန်ရခတ်တယ်အဲ့အဲ့လိုမျိုးလောရကန်ရခတ်တဲ့အတွက်ပေါ့နော်အချို့ပိုင်းတွေမှာကျွန်တော်တို့ဇော်လန်ပြည်သူတွေဖြစ်စေခြင်းတဲ့အတိုင်းသူတို့လုတဲ့အခါနည်းနည်းကြံ့ကြာမျိုးတွေမဖြစ်တာမျိုးတွေဖြစ်ဖို့ခဲယဉ်းတာမျိုးတွေရှိတတ်တယ်။ဒါပေမဲ့အဲ့လိုမျိုးနည်းမျိုးမထိဆက်တဲ့နေရာကတော်လိုင်းတက်ဖွဲ့တွေကလုလို့ရတာအများကြီးရှိဟုတ်တယ်။အဲနောက်တစ်ခုကကျွန်တော်ကMNDA တခုတည်းကိုပဲကျွန်တော်ဒီတော်လိုင်းကြီးကအားကုနေတာတော့မဟုတ်ဘူး။အားထားရတာမှန်တယ်။ MNDA လိုအဖွဲ့မျိုးတွေအများကြီးဖြစ်လာအောင်ကျွန်တော်လုံဆောင်သိမိလို့လဲကျွန်တော်ယူဆတယ်ပေါ့နော်အဓိကတော့ကျွန်တော်ဒီချိန်မှာစီးလုံးမှုကိုကျွန်တော်တေချာပေါက်ပြရမယ်အချိန်ရောက်ပြီဟုတ်တယ်အဲငါတို့အကုန်လုံးကဒီလိုမျိုးအဖွဲ့တွေကြီးပဲဆိုရင်မင်းအောင်လိုင်ရောတရုတ်ကဘာလုပ်မှာလဲဟုတ်တယ်ဘာလို့အကုန်အကုန်လုံးသူဘာလို့ဟာဟိုအဖွဲ့ကလည်းဒါဟာဒီအဖွဲ့ကလည်းဒီလိုပဲဟာဟိုအဖွဲ့ကလည်းအကုန်လုံးဟာကြီးအဲ့လိုပုံစံမျိုးဖြစ်လာပြီဆိုဒီကောင်ဘာတက်နိုင်မှာလဲပေါ့နော်အဲ့လိုပုံစံမျိုးကျွန်တော်လုံဖို့လိုလာပြီအဲနောက်တစ်ခုကဟောပေါ့နော်ဒါပိုကြီးအမြင်ပြောသလိုဒါကြောက်ဖြူကြီးပဲမဟုတ်ဘူးပေါ့နော်သူတို့ဟိုဒါဒီရေနံတဘာဝဓာတ်ငွေနဲ့ရေနံပိုက်လိုင်းဆိုတာကြောက်ဖြူကနေမှမကွေတိုင်းမန္တလေးတိုင်းဟုတ်တယ်မလားရှမ်းမြောက်ဖြတ်သွားတာရှင်းဆက်သွားလာကြောက်ဖြူတည်းရတယ်ကွက်ပြီးရောဟုတ်တယ်ဘာဖြစ်လို့တော့မရဘူးเนาะဟုတ်တယ်အဲအဲ့လိုပုံစံမျိုးလေးရှိတော့ဒါကျွန်တော်နောက်တစ်ခုကအချိန်ပေါ့เนาะဟုတ်ကဲ့အချိန်အဲအခုလိုမျိုးဒါကျွန်တော်တွေဝင်ရောက်ဆွတ်ဖက်တာတွေကိုပြောင်ပြောင်နေနေမြင်လာရတဲ့အခါကျွန်တော်တွေအချို့ပိုင်းတွေမှာအချိန်ဆွဲလို့မရတော့ဘူးလို့တော့ကျွန်တော်တို့ယူဆတယ်ပေါ့เนาะအဲ့တော့ကျွန်တော်တွေတပ်ဖွဲ့ဝင်နေတပ်ဖွဲ့တွေအကုန်လုံးကစီးစီးလုံးလုံးနဲ့စီးစီးယုံယုံနဲ့ညီညွတ်ရမယ့်အချိန်ပေါ့နော်။ဘာလုပ်မယ်ဟေ့ဆိုရင်ညီညီညွတ်ညွတ်နဲ့။ဟိုအားလုံးမယ်ဟေ့ဆိုလည်းညီညီညွတ်ညွတ်နဲ့သဘောထားကွဲလဲတာတွေကိုခဏဘေးချိန်ပြီးတော့ကျွန်တော်ဒီအာနာရှင်ကိုချိန်တိုအတွင်းချိန်မဆွဲဘဲနဲ့ချိန်မဆိုင်ဘဲနဲ့အများဆုံးအမြင့်ဖြတ်ဖို့အတွက်ကိုပို့ပြီးတော့လေထားစူးစမ်းသင့်ပြီလို့ဒါကျွန်တော်မြင်တာပေါ့လေ။ဟုတ်မှန်ပါတယ်ပေါ့။